စက်တင်ဘာလ14ရက်အင်္ဂါမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျမစန္ဒာဝင်းမှာခုနက6ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံကို American ပြည်ထောင်စုနယူးယောက်မြို့မှာဒီကနေ့စတင်ကျင်းပဖို့ရှိရမှာအဲ့ဒီညီလာခံမှာမြန်မာနိုင်ငံကိုစားပြု NUG အစိုးရနဲ့စစ်ကောင်စီဘသူကိုရွေးမလဲဆိုတဲ့ကိစ္စအဖြေရှာဖို့ရှိနေပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်အဖြစ်ဝါရှင်တန်မြို့တော်မြန်မာစစ်တမ်းရုံးကစစ်တမ်းမှုဘုံမူကြီးအောင်သူရိန်ကိုစစ်ကောင်စီဘက်ကနမဲစင်းတင်သွင်းထားသလို NUG အမျိုးသားညီညွတ်ရေးအစိုးရဘက်ကလည်းလက်ရှိတမ်းအမတ်ကြီးဦးကျော်မိုးထွန်းကိုတင်သွင်းထားပါတယ်။ဒီကနေ့ကျင်းပမယ့်ညီလာခံနဲ့မြန်မာကိုယ်စားလှယ်ရွေးချယ်ရေးလုပ်ငန်းစဉ်တွေကိုတန်တမန်ရေးကိစ္စတွေမှာပံ့ပိုးဆောင်ရွက်ပေးနေတဲ့ဝါရှင်တန်မြို့မြန်မာတန်ရုံးက CDM တန်တမန်ဦးကျော်စွာထွန်းကိုမဲ့ရီအောင်ကမေးမြန်းထားပါတယ်။နိုင်ငံတိုင်းကို UN ကနေ invite လုပ်ပါတယ်ခင်ဗျာ။တမကြီးဦးကျော်မိုးထွန်းကိုလည်း invite လုပ်ပါတယ်ခင်ဗျာ။အဲ့အတွက်ကြောင့်တမကြီးဦးကျော်မိုးထွန်းကဒီ UN အစည်းအဝေးတွေမှာဆက်လက်ပြီးတက်ရောက်ပါမယ်။မြန်မာနိုင်ငံကိုကိုစားပြုတဲ့အမြဲတမ်းကိုယ်စားလှယ်ကဘသူဖြစ်မယ်ဆိုတဲ့ဟာကိုဆုံးဖြတ်တဲ့ Credentials Committee ရဲ့ဆုံးဖြတ်ချက်ကကြတော့ဘယ်တော့လောက်သူတို့စပြီးတော့စဉ်းစားကြမလဲ။နောက်ဘယ်တော့လောက်မှဟိုအဖြေသိရမှာပါလဲ။တမန်အဖြစ်ဆိုရင်တော့တပတ်နဲ့တစ်လတော့ဆိုတော့အချိန်ယူတယ်ခင်ဗျ။ဘာလို့လဲဆိုတော့ဒါကဒီ UN မှာပါတဲ့ကိုယ်စားလှယ်နိုင်ငံအလုံးကိုတနိုင်ငံချင်းစီရဲ့ Credentials ကိုသူတို့ကဆုံးဖြတ်ပေးတာပါ။စပြီးတော့ Committee ဖွဲ့မှာကတော့2021စက်တင်ဘာ14မှာ9ပါCredential Committee ကိုစပြီးတော့ဖွဲ့စည်းပါမယ်။အဲ့ Committee ကနေပြီးမှတနိုင်ငံချင်းစီအလိုက်လက်ခံဤလက်မခံဤဆိုတာကိုသူတို့ကစပြီးတော့စစ်ဆေးပါမယ်ခင်ဗျ။အခုဒီ Credentials Committee ကစက်တင်ဘာလ14ရက်နေ့မှစတင်ပြီးတော့ဖွဲ့မယ်ဆိုတော့ဖွဲ့တဲ့အဖွဲ့ဝင်နိုင်ငံတွေကိုကြတော့ဘယ်သူကရွေးချယ်မှာပါလဲ။ဒါကတော့အဖွဲ့ဝင်နိုင်ငံ193နိုင်ငံကနေပြီးတော့ maybe ရွေးချယ်ကြပါမှာခင်ဗျ။ Priority နေနဲ့ဦးစားပေးပြီးတော့သူတို့ရွေးချယ်တဲ့နိုင်ငံတွေတော့ရှိပါတယ်။ဒါတော့အပြင်ကတော့အထူးသဖြင့်တော့လုံခြုံရေးကောင်စီအမြင့်အဖွဲ့ဝင်၅နိုင်ငံနဲ့က၃နိုင်ငံလောက်ကိုကူစားပေးပြီးတော့ရွေးချယ်လေးရှိပါတယ်။အဲဒါကလည်းကျွန်တော်193နိုင်ငံကနေပြီးတော့ဟိုတင်လုပ်ပြီးရွေးချယ်တာပါ။လက်ရှိမှာတော့သမတ်ကြီးဦးကျော်မိုးထွန်းရဲ့ post အနေနဲ့မှာသူ့ကိုတိအောက်တဲ့ solely အတိမတ်ပြုထားတာပါ။နောက်တစ်ခုကအခုကျွန်တော်တို့နိုင်ငံတော်များများမှာသမတ်ကြီးဦးကျော်မိုးထွန်းကို recognize လုပ်ဖို့ဆိုတဲ့ဟာကသူ့တိအောက်တဲ့ကို recognize လုပ်တာမဟုတ်ဘူး။သူ့ကို recognize လုပ်လိုက်ပြီးဆိုရင် NUG government ကို recognize လုပ်တယ်ဆိုပြီးတော့မြင်ပါတယ်။တခါဂျနီဗာမှာစတင်ကျင်းပနေတဲ့ကုလသမဂ္ဂလူ့အခွင့်အရေးကောင်စီညီလာခံမှာတော့ပြီးခဲ့တဲ့မတ်လအစည်းအဝေးတုန်းကလိုပဲမြန်မာနိုင်ငံဆိုင်ရာကိုယ်စားပြုသူတက်ရောက်ခွင့်ဘယ်သူမှမရခဲ့သလို၄နှစ်တကြိမ်မြန်မာနိုင်ငံကတင်သွင်းရမယ့်လူ့အခွင့်အရေးအစည်းအဝေးခန်းစာကိုလည်းနောက်နှစ်မတ်လကိုရွှေ့ဆိုင်းထားတယ်လို့ NUG အစိုးရလူ့အခွင့်အရေးဝန်ကြီးကပြောပါရယ်လာမယ့်စက်တင်ဘာ23ရက်နဲ့22ရက်တို့မှာတော့မြန်မာနိုင်ငံကလူ့အခွင့်အရေးချိုးဖောက်ခံနေရတဲ့အခြေအနေတွေကိုအစီရင်ခံစာတင်သွင်းသွားဖို့ရှိတယ်လို့ဆိုပါရယ်ဘသူတွေကတင်သွင်းမှာပါလဲ NUG လူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကအခုလိုရှင်းပြပါရယ်မြန်မာနိုင်ငံကိုစားပြုတဲ့ကုလသမဂ္ဂအထူးကိုယ်စားလှယ်လက်ရောက်ခွင့်မရှိပေမဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အစီအစဉ်3ခုကတော့ဆက်တိုက်သွားပါမယ်ဒါကတော့တပည့် IWM မြန်မာနိုင်ငံဆိုင်ရာအထူးစုံစမ်းစစ်ဆေးတဲ့ကော်မရှင်ရဲ့တင်ပြတာရှိမယ်နောက်ကမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးအရာရှိမစ္စတာတောင်အန်ဒရူးကတင်ပြတာရှိမယ်။နောက်ကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့လူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးကလည်းသူ့ရဲ့တွေးရှိချက်တွေကိုတင်ပြမယ့်ဟာရှိတယ်။အဲ့တော့အဲ့ဒါတင်ပြမယ့်ဟာကိုဆွေးနွေးတဲ့အခါမှာဒီရုရှားတို့ဘာလို့ကတော့ဒီဟာကိုလည်းကျင်းပခွင့်မပေးဘူး။ဒါနဲ့ပတ်သက်ပြီးတော့မလုံဆောင်မှုအတွက်တင်ပြပေးမယ်။နောက်ဆုံးကတော့မြန်မာနိုင်ငံကိုယ်စားလှယ်မတက်ပေမဲ့ဒါကိုဆက်လက်ကျင်းပမယ်ဆိုရယ်ဆုံးဖြတ်ချက်ကျသွားပါတယ်။ပြည်ရင်းသတင်းနေဆက်ရရင်မြန်မာနိုင်ငံမှာ NUG အစိုးရကတော်လှန်ရေးတိုက်ပွဲစတင်ပြီလို့ကြေညာပြီးတဲ့နောက်မြို့ပေါ်တပိတ်လှုပ်ရှားရတာပိုပြီးခက်ခဲလာတယ်လို့တပိတ်ဦးဆောင်သူတွေကပြောပါရယ်စစ်ကောင်စီဘက်ကလုံခြုံရေးပုံမတင်းကျပ်လာတဲ့အပြင်တပိတ်လှုပ်ရှားခဲ့တဲ့နေရာအနီးက CCTV မှတ်တမ်းတွေနဲ့လိုက်လံရှာဖွေရာတွေရှိတယ်လို့ဆိုပါရယ်ဒီအခြေအနေကိုရန်ကုန်တပိတ်ဦးဆောင်သူမတ်လင်းလင်းကို BBC သတင်းတောင်မနှင်းမူကဆက်သွယ်မေးမြန်းထားပါရယ်ဒီလိုပုံစံစပါပြီးကြီးညာလိုက်တဲ့ချိန်ကနေစပြီးတော့ဗောနော်။အောင်မောင်ကအရှိလာတွေထဲစားလို့ရှိရင်တော်တော်ကြီးကျက်သွားတယ်။ခက်စိတ်စိတ်ဗောနော်။စေးစေးတွေလောက်တဲ့မှာသူတို့မတင်ကြတဲ့ကားတို့သူတို့မတင်ကြတဲ့လူတွေလို့ရှိရင်ပုံနေပါရင်စစ်ကားတို့ကားတွေမှုရင်းနောက်ပြီးရှာတာတို့လူတွေဆိုလို့ရှိရင်လည်းတချို့မတင်ရဘူးအင်းကြီးချုပ်ပြီးရှာတာဗော။အဲ့လိုမျိုးချင်းချင်းကြီးကြီးရတဲ့ကြောင့်မဟုတ်ဗောနော်။ဒီညီရင်တပိတ်တွေအတွက်ရောညီရင်လှူရှာနေတဲ့လူတွေတော့တော်ပြီးတော့အခက်ခဲတော့ရှိလာတယ်ဗောနော်။အစစ်စစ်ကျက်လာတယ်ဗောညီရင်မှာအဲ့တော့ကျွန်တော်ရသလောက်ပေါ့နော်ရသလိုတော့ရွှေချမှုကြီးပြန်ပြီးတော့
account ထဲပြန်ပေါ်နေရပေါ့နော်ခုနှစ်နောက်ပိုင်းမှာရောအခုဒီလက်ရှိဒီတပိတ်မှာပါဝင်လှုပ်ရှားသူရဲ့လူငယ်တွေပေါ့နော်ဟိုဖန်းစီခံရမှုအခြေအနေရောဘယ်လိုအခြေအနေရှိပါလဲကျောက်သားတပိတ်လုံးကြီးရဲ့ need white ကပြပြပြပေါ့နော်ဟိုမှာစိုင်းဈေးဆိုင်ဒေါ်လာကောင်ကျွန်တော်တို့လူငယ်အိမ်ကြီးဒေါ်လာကောင်အိမ်ကြီးမှာတက်ထားတဲ့ CCTV တွေကနေတစ်ဆင့်အပြာမီပိုင်းနေရဲ့ CCTV ကနေတစ်ဆင့်ပေါ့နော်ကျွန်တော်တို့ဒီကြောက်ကြတဲ့ပိတ်လုံနေတဲ့လူငယ်တွေပြကြလို့ရှိရင်ခြားညီပြင်းလှူချမှုလုပ်နေတဲ့လူငယ်တွေရဲ့ပုံစံလေးအဲ့အရာကိုသူ CCTV တွေကနေတစ်ဆင့်လိုက်တယ်လိုက်ပြီးတော့ဖမ်းဆီးလောက်တာမျိုးရှိတယ်ပြီးရင်ကျွန်တော်တို့ကြောက်ကြတဲ့ပိတ်ဒီမှာဆိုလို့ရှိရင်သူစားကင်နေရာမှာအရဲဝတ်တင်နေသူလာပြီးတော့စောင့်ကြည့်နေရမျိုးရှိလာရပေါ့နော်အဲ့ဒီပိတ်လုံနေတဲ့အထည်ထိလာပြီးတော့ဖြူခွင်းခံရတယ်ဖမ်းဆီးခံရတယ်ပြီးတော့ကျွန်တော်တို့ဒီပိတ်ပြီးသွားလို့လူစုခွဲသွားတဲ့အချိန်ကြလို့ရှိရင်အဲ့ဒီနားမှာရှိနေတဲ့အဝင်းညမှာရှိနေတဲ့သူတွေကသူကဒါကတပိတ်ကိုလာတဲ့သူတွေတပိတ်ကြောက်ကြတဲ့ပိတ်လုံနေတဲ့သူတွေဆိုပြီးတော့အဲ့လိုမျိုးဖမ်းဆီးရမျိုးလည်းရှိနေရပေါ့နော်အခုနောက်ပိုင်းလေးဆိုလို့ရှိရင်7ရက်နဲ့12ရက်မှာလေကဘာလုံးဆိုင်ရပေါ့ဒီနွေဦးတော်လှန်ရေးဆိုပြီးတော့မှကြီးညာထားအဲ့ဒီရက်တွေမှာရောဒီမျိုးတွေမှာတပိတ်ဖို့ဆောင်ရမှာဘလို့အခြေအနေရှိလဲပြည်သူတွေရဲ့ပူးပေါင်းပါဝင်မှုကရောဘလို့အခြေအနေမျိုးမှာရှိပါလဲရှင်တပိတ်တွေကတော့ကျွန်တော်တို့မရှိရအောင်မဟုတ်ရှိနေဒါပေမဲ့7 12မှာကဘာလုံးဆိုင်ရနွေဦးတော်လှန်ရေးညီမှာကျွန်တော်တို့ track ဖြစ်ပြင်မယ်လဲကျွန်တော် online campaign တွေလုပ်တယ်ပြီးတော့ကျွန်တော်ဟိုတနေ့ကဆိုလို့ရှိရင်ဒီမှာ plaza မှာပေါ့နော်လောက်သွားရဲအဲ့ဒါကကဘာလုံးဆိုင်ရနွေဦးတော်လှန်ရေးတော့နည်းနည်းတော့ပတ်သက်တယ်ပြည်သူတော်လှန်ရေးဒီလူကိုယ်ပိုင်ပါဝင်ကြဆိုတဲ့ဟာမျိုးနဲ့ဖြစ်ဖြစ်တယ်ဗျာမြန်မာနိုင်ငံအလဲပိုင်းမှာရှိတဲ့မကွေးတိုင်းနဲ့စကိုင်းတိုင်းတို့မှာအိမ်တွေမီးလောင်ပျက်စီးဆုံးရှုံးတာတိုက်ပွဲဖြစ်နေတာပစ်ခတ်မှုတွေရက်ဆက်ရှိနေတာကြောင့်ဒေသခံပြည်သူတွေအနေနဲ့နေ့စဉ်လူမှုဘဝတွေထိခိုက်လာတယ်လို့ဆိုပါတယ်စက်တင်ဘာ12ရက်နေ့ညကဆိုရင်စကိုင်းတိုင်းကြောက်ရည်ရွာမှာမီးလောင်မှုတွေဖြစ်ခဲ့ပြီးထွက်ပြေးရတာတွေရှိသလိုအဲ့ဒီနောက်ဆက်တွဲအနေနဲ့စားဝတ်နေရေးထိခိုက်လာတာမျိုးတွေဖြစ်လာတယ်လို့ကြောက်ရည်ရွာဘေးကဘူးကိုင်းရွာမှာနေတဲ့ဒေသခံတယောက်ကပြောပါတယ်အဲ့ဒီအခြေအနေတွေကို BBC သတင်းတော်ကိုဟင်းကိုဆိုးကဆက်သွယ်မေးမြန်းထားပါတယ်ရှေ့ဝါနောက်ဝါကြီးလေးကြောက်ရဲကခုရှုခံတော့အနောက်ဝါကြတာပေါ့ကနော်နေရင်းတော့သူကဂျွာတွေရဲ့ဝင်းတွေပြီးတော့ပေါ့ဒီရှုဝင်ပါညာတင်းသွားတာပေါ့ဒီလိုတော့ဘာမှမလုပ်ဘူးပြည့်တဲ့လူဖိုးမယ်ဦးနဲ့အဲ့ဒီမှာဂျာထဲမှာကြံခဲ့ရတာလည်းတင်းသွားတာပေါ့အဲ့လိုည9နာရီခွဲလောက်ကြာမှဒီလိုအမှားကျွန်တော်ဒီပါလေးပေါ့တော့အဲ့မှာမိစာရှုတာဇောဝါပေါ့ကြောက်ရက်နောက်ကအတန်းကောင်းဒေးနာအရင်နေစာရှုတာမနက်ကသတင်းရတော့ကျွန်တော်တို့ပြည်တာကတော့အင်း6လုံးလောက်ပဲပါတယ်လို့ပြောရတယ်ဒီလူတွေတယောက်နေနဲ့ပေါ့ဗျာကုလောလောတွေကစားဝတ်နေရစာပြောဒီတော့မျိုးဝင်ကြတာပေါ့နေထိုင်ရတာတော့မိရောညာရောကြောင်ကြောဟိုညမရနေ့မရပေါ့အဲ့လိုဖြစ်နေတာအဲ့တော့အပေါ်ဆုံးဒီအခြေအနေကြီးနဲ့ပတ်သက်ပြီးတော့ဘာဖြစ်ချင်တယ်ဆိုတဲ့အာမျိုးဘလို့ဖြစ်စေချင်တယ်ဆိုတဲ့အာမျိုးအဲ့လိုမျိုးဟောတွေးမိတာပြောမိတာရှိတာဘုဒ္ဓမြတ်တိုက်ပွဲကလည်းဒီရက်ကလေးတွေမနိုင်တော့ပြန်ပြီးတော့လက်နဲ့အများတော့နောက်ဆုံးသွားပြီအခုပြန်ပြီးတော့တိုက်ဖို့ကလည်းလက်နဲ့အများများတော့လောတဲ့အနေထားတော့မတိုက်ဘူးပေါ့ဗျာဒီကဒီဒီတွေကလည်းမတိုက်ဆင်းတဲ့ဒါမဲ့ခုနပြောလို့ပေါ့အကူညီနဲ့ပါနဲ့ဖြစ်နိုင်ရောအဲ့လိုပေါ့ပြန်ပြီးတော့တိုက်ချင်တာပေါ့အများဆုံးဒီလိုမျိုးဖြစ်နေတဲ့ပြဿနာပေါ့လေဖြစ်စဉ်ရို့ရောပြီးဆုံးသွားကြလားအာအမြန်ဆုံးမျိုးတွေကောင်းနေပေါ့ဗျာအခုကနေထိုင်ရောအစားအသောက်တွေဒီဒီကကျက်သေးသွားဒီလိုဒီနတ်မရှိလေကြားလေကျက်သေးလို့ဖြစ်နေတယ်ကျွန်တော်တို့ကနိုင်ငံတကာသတင်းနေပတ်မှာတော့အာဖဂန်နစ္စတန်မှာစီးပွားရေးကမောက်ကမဖြစ်မှုကိုပြောင်းလဲပြစ်ဖို့နိုင်ငံတကာအနေနဲ့တာလီဘန်တွေနဲ့ဆက်ဆက်ညှိနှိုင်းမှုပြုကြပါလို့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်ရှ်ကပြောကြားလိုက်ပါတယ်နိုင်ငံတကာအကူအညီတွေပေးရင်လူခွင့်ရေးကိုမြှင့်တင်ဆောင်ရွက်ကြဖို့သူကတိုက်တွန်းလိုက်ပါတယ်I do believe that it is very important to engage with the Taliban at the present moment for all aspects that concern the international community. နိုင်ငံကအတိုင်းဝိုင်းအနေနဲ့စိုးရိမ်နေကြတဲ့အကြမ်းဖက်မှုလူခွင့်ရေးမူရစ်စေကိစ္စနဲ့အစိုးရအဖွဲ့အနေထားဒီလိုအရေးကိစ္စတွေအလုံးအတွက်အခုချိန်မှာတာလီဘန်တွေနဲ့ထိတွေ့ဆက်ဆံမှုအရေးကြီးပါတယ်ကျွန်တော်တို့သဘောထားကတော့စိတ်ဆက်ညှိနှိုင်းမှုပါလို့ Mr. Guterres ကပြောသွားတာပါကမ္ဘာနိုင်ငံတွေကအာဖဂန်အရေးမှာဒေါ်လာ3,000ထည့်ဝင်ကူညီဖို့ဂရီးပြုခဲ့ကြတယ်လို့လဲဂျနီဗာမှာကျင်းပတဲ့အရေးပေါ်အကူအညီပေးရေးဆိုင်ရာညီလာခံမှာသူကပြောကြားခဲ့ပါတယ်။အာဖဂန်ပြည်သူ3ယောက်မှာတစ်ယောက်ကနောက်ထမင်းတစ်နက်ဘယ်တော့စားရမလဲမသိချာဖြစ်နေပြီးစီးရဲနွမ်းမမှုနှုံးကလည်းမြင့်တက်နေတယ်လို့သူကဆိုပါတယ်။အာဖဂန်နစ္စတန်မှာမိုးကောင်ရေရှားမှုကိုဗစ်ကပ်ဘေးနဲ့နိုင်ငံရေးအကြက်တဲတွေကြောင့်လူ3,000ကျော်လောက်နိုင်ငံတွင်းကထွက်ပြေးနေကြရတယ်လို့ဆိုပါတယ်။တချိန်တည်းမှာတရုတ်နိုင်ငံမှာဝိကာလူမျိုးတွေနှိပ်စက်ညှဉ်းပန်းခံရမှုကိုစုံစမ်းဖို့ရှင်ကျန်းကိုဝင်ရောက်စစ်ဆေးခွင့်မရခဲ့ဘူးလို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာအကြီးအကဲ Michelle Bachelet ကပြောကြားလိုက်ပါတယ်။
အဲ့ဒီလိုဝင်ခွင့်ရဖို့တရုတ်အစိုးရစီမှာ Miss Bachelet ကသဘောတူညီချက်ရယူနေတာ၃နှစ်ကြာရှိနေပါပြီ။အခုလိုအခက်အခဲတွေရှိနေပေမဲ့သူ့ဝန်ထမ်းတွေကရှင်ချန်ကလူ့အခွင့်အရေးချိုးဖောက်မှုဆွဆွဲချက်တွေနဲ့ပတ်သက်လို့ထုတ်ပြန်မဲ့အစီရင်ခံစာနောက်ဆုံးအဆင့်ရောက်နေပြီလို့သူကပြောပါရယ်။တရုတ်အစိုးရဟာရှင်ချန်မှာထိန်းသိမ်းရေးစခန်းတွေဖွင့်ထားပြီးဝိကာတွေကိုအလုတ်ကျန်းနဲ့စေခိုင်းတာအမျိုးသမီးတွေကိုအတင်းအကျပ်သတိတားခိုင်းတာတွေရှိတယ်လို့ဆွဆွဲခံနေရပေမဲ့တရုတ်နိုင်ငံဘက်ကတော့သူတို့အမှားမလုပ်ထားဘူးလို့ပြောပါရယ်။တခါတရုတ်နိုင်ငံတောင်ပိုင်းဖူကျန်ပြည်နယ်မှာCOVID-19 ပိုးတွေ့သူ22ယောက်ရှိပြီးဒါဟာဒေတာရင်းကူးစက်မှုဖြစ်တယ်လို့တရုတ်အာဏာပိုင်တွေကဆိုပါတယ်။ပူချင်းမြို့ကလက်ထောင်မြို့တော်ဝန်ဟူဂိုဖန်က12/16ပြီးခဲ့တဲ့တနင်္ဂနွေနေ့ညနေ4နာရီကပူချင်းမှာပိုးတွေ့သူ64ယောက်ထဲမှာအတီးပြုတ်နိုင်တာ32ယောက်နဲ့ကျန်တဲ့သူတွေကလက္ခဏာမပြသူတွေပါသူတို့အားလုံးကိုမေးမြန်းနေပြီးသူတို့နဲ့နှီးဆက်သူ841ယောက်ကိုစုံစမ်းနေပါတယ်လို့ဟူဂိုဖန်ကပြောသွားတာပါ။အခုဆိုရင်ဖူချင်းပြည်နယ်မှာအသွားလာတင်းကျပ်မှုတွေချမှတ်လှုပ်ဆောင်လျက်ရှိပါတယ်။မနေ့ကကစားခဲ့တဲ့ပရီးမီးယားလိဘောလုံးပွဲမှာ Everton ကဘန်လီကို 3-2 နဲ့အနိုင်ရသွားခဲ့ပါတယ်ရှင်။